မင်္ဂလာရှိသောညနေခင်းဖြစ်ပါစေ။ကျေးဇူးတော်နှင့်ညီသက်ချင်းကောင်းကြီးမင်္ဂလာသင်တို့ဘောသူသားရောက်ပါစေ။ဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါရစေ။ကျေးဇူးတော်ကြောင့်ကျွန်တော်မေလ31ရက်နေ့သို့ဘုရားသခင်ပို့ဆောင်ပါရစေ။တလတာလုံးဘုရားရဲ့ကွက်ကမှုအောက်မှာလုံခြုံခွင့်ရရှိသလိုနေ့ရက်စဉ်တိုင်းနှုတ်ဘတော်ကိုကြည်ရှုခွန်အားယူနာထောင်ကြတဲ့ဓမ္မပရိသတ်အားလုံးပေါ်၌နှုတ်ဘတော်နဲ့သက်ဆိုင်တဲ့ကျွယ်ဝပြည့်စုံတဲ့ကောင်းကြီးမင်္ဂလာသက်ရောက်ပါစေ။ဆုတောင်းကြပါစို့အဖဖခင်ယေရှုတင်ပါတယ်ဒီကနေ့ညနေတဖန်ကြားရမယ်တရားစကားတိစောက်ဆရာဖြစ်စီပါကျွန်တော်ပြောခြင်းထက်ကိုတော့ပြောခြင်းသာဖြစ်စီပါယေရှုသူအားလုံးရဲ့နှလုံးသားမှာနှုတ်ဘတော်အမြင့်ဆွဲစီပါဖခင်ရဲ့လက်တော်စောင့်ထိန်ပါသခင်ရှုနာမအားဖြင့်ဆုတောင်းလျက်ဝေငှပါရယ်ဖခင်အာမင်ဖခင်ရဲ့ယေရှုတော်ကိုချီးမွမ်းပါရယ်ကျွန်တော်လက်ဆန့်ခဲ့တဲ့လူ3ယောက်အကြောင်းကျွန်တော်လေ့လာနေပါရယ်အော်ကျမ်းစာထဲမှာလက်ဆန့်ခဲ့တဲ့လူ3ယောက်မှာနံပါတ်1ပထမဆုံးတစ်ယောက်ကတော့ယေယောဘောင်ရဲ့လက်ဆန့်ခြင်း300ခန်းကြီး73ငယ်4ကိုဖတ်ရင်တွေ့ရမယ်ရေယောဘောင်ဆိုတာကမြောက်ပိုင်းဣသရေလလူမျိုးတွေရဲ့ဘုရင်ဖြစ်တယ်ဖယားလူတယောက်ကိုဒုက္ခပေးဖို့ညှဉ်းပန်းနှိပ်စက်ဖို့သူလက်ဆန့်တဲ့အခါသူ့လက်ကြီးသွေးချောက်သွားတယ်အဲ့နားလည်အောင်ပြောရင်တော့ဖယားလူကိုဒုက္ခပေးဖို့ဆန့်တဲ့လက်ဖြစ်တဲ့ကြောင့်သူကပြန်ပြီးဆုံးမခြင်းခံရအနည်းချုပ်ပြောရရင်တော့သူတစ်ပါးကိုသူကဒုက္ခပေးဖို့လက်ဆန့်လိုက်တာဒါပေမဲ့သူကိုယ်တိုင်ဖယားရဲ့ဆုံးမခြင်းခံရတယ်နောက်ဆုံးသူတောင်းမှန်မှပဲအဲ့သူ့ချောက်တဲ့လက်ကပြန်စုပြေသွားတယ်ဆိုတော့တွေ့ရတယ်။သူဖះကိုတောင်းမှန်ရတယ်ဖះလူကိုတောင်းမှန်တဲ့အခါမှာသူ့ချောက်တဲ့လက်ပြန်စုပြေသွားတယ်။နော်ဒါလေးကိုကျွန်တော်အများကြီးလေ့လာခဲ့ပြီးအော်ဒီယိုကြည့်ကြပြီးရေရောပေါင်နဲ့ပတ်သက်ပြီးအနှစ်ချုပ်ဆင်ခြင်စရာကသူတစ်ပါးကိုဒုက္ခပေးတဲ့ဆန့်တဲ့လက်မျိုးမဖြစ်ဘူးလို့ရေဆိုတော့တွေ့ရတယ်။နံပါတ်1ဒုတိယလက်ဆန့်ခြင်းကတော့မောရှေရဲ့လက်ဆန့်ခြင်းမောရှေရဲ့လက်ဆန့်ခြင်းကတော့ချီးမွမ်းခြင်းဖြင့်ဆန့်တဲ့လက်ဖြစ်တယ်။အီရုံပင်လယ်နှချမ်းကွဲစီတဲ့ယုံကြည်ခြင်းနဲ့ဆန့်တဲ့လက်ဖြစ်တယ်ပင်လယ်နှချမ်းမကွဲခင်ကတည်းကသူ့အထင်းမှာယုံကြည်ခြင်းရှိပြီးချီးမွမ်းခြင်းနဲ့လက်ဆန့်တော့ပင်လယ်ကနှချမ်းကွဲတာအော်ဒီယောက်ကြည့်ချင်ရင်သင်အသက်တာမှာပြဿနာအခက်အခဲနှချမ်းမကွဲခင်ကတည်းကသင်အထင်းမှာရှိတဲ့ယုံကြည်ခြင်းကြောင့်အဲ့ဒီပြဿနာကြီးနှချမ်းကွဲသွားရအောင်အဲ့ဒီအခက်အခဲကြီးကွဲထွက်သွားအောင်ဘုရားသခင်ကသင်ယုံကြည်ခြင်းပေါ်မှာအကောင့်ထည့်ဖို့ပြီးမှဖြစ်တယ်တော်မောရှိရဲ့လက်ဆက်ခြင်းသည်ချီးမွမ်းခြင်းနဲ့ဆက်တဲ့လက်ဖြစ်တဲ့ကြောင့်အီရုံပင်လယ်နှချမ်းကွဲပြီးသူတို့နောက်ကဒုက္ခပေးဖို့လိုက်လာတဲ့ဖာရောစစ်တပ်နော်ဖာရောအေဂုတုအဖွဲ့တွေအားလုံးဒီရေထဲမှာလှည့်သိမ့်ခြင်းခံခဲ့ရတယ်။ဒါကိုဂျာမနီကအများကြီးလေ့လာခဲ့ပြီးအော်မောရှိရဲ့လက်ဆက်ခြင်းအနှစ်ချုပ်ပြောရင်ချီးမွမ်းခြင်းဖြင့်ဆက်တဲ့လက်ဖြစ်တဲ့ကြောင့်ပြဿနာနှချမ်းကွဲစီတယ်။အော်ဒီကနေ့ကျွန်တော်တို့လည်းညှိတွားခြင်းနဲ့လက်မဆန့်ရဘူးဆိုရင်ပူပန်ခြင်းနဲ့မဖြတ်သန်းရဘူးချီးမွမ်းခြင်းနဲ့လက်ဆန့်မှတင့်ရှိမှပိတ်ဆို့နေတဲ့အီရုံပင်လယ်လိုပြဿနာတွေကွဲထွက်သွားမယ်ဆိုတာကိုအားပေးခြင်းတယ်။ကဲကျွန်တော်ဒီကနေ့ညနေတတိယတယောက်လက်ဆန့်ခြင်းကတော့သောမဤလက်ဆန့်ခြင်းနော်သောမတ်အရကျန်တာမှာသောမတ်ဆိုတဲ့ပုဂ္ဂိုလ်ကဘာအတွက်လက်ဆန့်လဲဘာကြောင့်လက်ဆန့်လဲသူရဲ့လက်ဆန့်ခြင်းနောက်ဆက်တွဲဘာဖြစ်လာသလဲအဲဒါကိုကျွန်တော်ဒီကနေ့ညနေလေ့လာမှာဖြစ်တယ်အရှောင်းဂရမခန်းကြီး20အငယ်29ကနေ29အထိဖတ်ကြော်ဒီဖြစ်ဖြစ်တွေ့ရမယ်။ကေဂျရရလီဖတ်ကြည့်မယ်။ထိုကသောမအားလည်းသင်းလက်ညိုးကိုဆန့်၍ငါလက်ကိုချီတော့သင်းလက်ကိုဆန့်၍ငါတပီးကိုဆန်းသက်တော့ယုံမှန်းခြင်းမရှိနှင့်ယုံလောဟုမိန်တော်မူ၏။သောမကလည်းကျွန်တော်၏ရှင်ဖျားသခင်ပါတကားဟုပြန်၍ရှောက်၏။ယေရှုကလည်းသင်းသင်္ကကိုမြင်သောကြောင့်ယုံခြင်းရှိ၏။ငါကိုမမြင်မဲယုံသောသူတို့သည်မင်္ဂလာရှိကြ၏ဟုမိန်တော်မူ၏။အာမင်ရှောင်းခရဝံခန်းကြီး20အငယ်29မှ29ကဲရဒီသောမရဲ့လက်ဆန့်ခြင်းကိုကျွန်တော်ဒီကနေ့ညနေဆင်ခြင်မှာဖြစ်တယ်အဲ့တော့ဒီသောမရဲ့လက်ဆန့်ခြင်းမသွားခင်မှာသောမအကြောင်းနည်းနည်းလေးဖော်ပြခြင်း ਨੇ သောမဆိုတဲ့ပုဂ္ဂိုလ်ကတပည့်တော်တစ်ပါးဖြစ်တယ်သခင်ယေရှုရဲ့တပည့်တော်12ပါးထဲမှာသူတပါးပါဝင်ဖြစ်တယ်အော်သောမနဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကနေ့အချက်၄ချက်ဖော်ပြမှာဖြစ်တယ်နံပါတ်1 brand check ကတော့သူဟာတပည့်တော်တပါးရှိဖြစ်တယ်ဒါပေမဲ့သခင်ယေရှုတပည့်တော်တပါးမှာရှိရမယ့်ယုံကြည်ခြင်းသူ့မှာမရှိဘူးပြပြောချင်တယ်သောမတပည့်တော်တော့မှန်တယ်ဒါပေမဲ့တပည့်တော်တယောက်ရှိရမယ့်ယုံကြည်ခြင်းသူ့ထဲမှာမရှိသခင်ယေရှုနောက်တော့လိုက်နေတယ်ဒါပေမဲ့သခင်ယေရှုမယုံမဲလိုက်နေတာတော့ဆုတော်တောင်းနေတယ်ဒါပေမဲ့သူမယုံမဲတောင်းနေတာသခင်ယေရှုစကားတော့နားထောင်နေတယ်ဒါပေမဲ့သူ့ထဲမှာယုံကြည်ခြင်းမရောတော့တောင်းအကျိုးမရအဲ့ဒီကနေ့ကျွန်တော်တက်တာမှလည်းဆင်ခြင်ရမယ်။ဒါကြတိကျွန်တော်စုတော်တောင်းနေ။ဒါပေမဲ့ယုံကြည်ခြင်းမယောတော့ရင်အကျိုးမရဘူး။ကျွန်တ
ချမ်းသာတော့ဖတ်နေတယ်ယုံကြည်ခြင်းမပါရင်အောင်မြင်ခြင်းမရဘူးတောင်းမှလည်းသခင်ရှုနောက်တော့လိုက်တယ်ဒါပေမဲ့သူ့ထဲမှာယုံကြည်ခြင်းမရှိဘူးတောင်းသူ့ထဲမှာထူးခြားတဲ့သက်သေကြီးကြီးမားမားမထူးရတောင်းတောင်းမှဒီနံပါတ်1တပည့်တော်ဖြစ်တယ်ဒါပေမဲ့တပည့်တော်တစ်ပါးမှရှိရမယ်ယုံကြည်ခြင်းသူ့ထဲမှာမရှိဘူးဆိုတာကိုတွေ့ရတယ်အဲ့တော့ဒီကနေ့ကျွန်တော်တို့လည်းဟာလာတယောက်ကမင်းဟာအာဘယ်လိုလဲဘာလဲဆိုဟာယုံကြည်သူခရိယန်လို့ပြောပြီးယုံကြည်ခြင်းမရှိရင်အချင်းဤပဲအချင်းဤပဲတယောက်ယုံကြည်ခြင်းမရှိတဲ့သူဖျားမရှိတော့သူရဲ့အသက်တာဘာနဲ့တူလဲဆိုတော့ကားတစ်စီးမှာဘိန်းလေးဘိန်းကိုဖြုတ်မောင်းနေတဲ့သူနဲ့တူတယ်ကားတစ်စီးကိုသင်တက်ကြည့်လိုက်တော့ရှိတယ်ဟာလာ steering ရှိတယ် lever ရှိတယ် gear ရှိတယ် engine wine ရှိတယ်ဓာတ်စီလဲထည့်ထားတယ်ဟလာကားရဲ့ engine လည်းရှိတယ်ဟလာစက္ကန်လည်းရှိတယ်အာတေချာကားတစ်စီးလုံးကိုအပြည့်ဝတေချာပြင်ဆင်ထားတယ်ဆက်လဲနိုးတယ်အတန်လဲထွက်တယ်ဒါပေမဲ့ဘိန်းလေးဘိန်းမရှိတော့လိုရာခီးမရောက်အော်ယုံကြည်သူခရိယသတ္တမှာလေယုံကြည်ခြင်းမရှိရင်ဖျားနဲ့သွာလာခြင်းမရှိရင်လိုရာခီးမရောက်တော့ဒါလေးကိုကျွန်တော်နားလေရဒါနားလေရဘောမှာတခါလေလူရခီးမရောက်အောင်စာတန်ကကျွန်တော်ရဲ့ယုံကြည်ခြင်းတွေကိုဘာဖြစ်လဲလွဲမှားစေတယ်ဆိုတွေ့ရတယ်။တောက်တော်မှသည်တပည့်တော်ဖြစ်တယ်။ဒါပေမဲ့ယုံကြည်ခြင်းမရှိတော့တပည့်တော်ဖြစ်တယ်။ဒီနေ့ကျွန်တော်တို့ယုံကြည်သူဖြစ်တယ်ယုံကြည်ခြင်းရှိတော့ယုံကြည်သူများဖြစ်ပါစေလို့ရှေးဥစွာအားပေးခြင်း။နံပါတ်2ဒုတိယချက်ကတော့တောမဂျူးလူမျိုးဖြစ်တယ်။သူဂျူး။အနားလည်းအောင်ပြောရင်တော့ခီးရှုနေသူကလူမျိုးတူတယ်သခင်ရှုကယုဒလူမျိုးကလာတာအော်လူမျိုးတူတယ်သခင်ရှုနဲ့ဒါပေမဲ့သခင်ရှုနဲ့သူနဲ့ယုံကြည်ခြင်းမတူသခင်ရှုကခမည်းတော်ဘုရားရဲ့အလိုဆောင်မှုလောကကိုကြွလာတယ်ဒါပေမဲ့သောမကတော့သခင်ရှုအလိုဆောင်တော်သူမဟုတ်ဘူးသူကအဲ့ဒါကောချားတယ်အော်ဒီနေ့ကျွန်တော်တို့သက်တာမှာဟလာကျွန်တော်တို့ကယုံကြည်သူခရိယန်လို့ပြောပြီးတော့ယုံကြည်ခြင်းတူပါတခင်ရှုနဲ့သောမနဲ့လူမျိုးတူတယ်ဒါပေမဲ့ယုံကြည်ခြင်းကွာတခင်ရှုကခမည်းတော်ဘုရားရဲ့အလိုဆောင်တယ်ကားတိုင်းပေါ်မှာအသေးခံပြီး၃ရက်မြောက်နေထမြောက်ခဲ့တယ်ဒါပေမဲ့သောမကျတော့ခမည်းတော်ဘုရားရဲ့အလိုလည်းမဆောင်ဘူးတခင်ရှုအလိုလည်းသူမဆောင်ဘူးအဲဆိုဒီရောက်ကြည့်ကြမယ်လူမျိုးသာတူတယ်လောက်ရမတူယုံကြည်ခြင်းမတူဒီနေ့ကျွန်တော်ရဲ့သက်တာမှာကျွန်တော်ရဲ့လောက်ရကယုံကြည်သူတယောက်လောက်ရမယ်လောက်ရဖြစ်ဖို့လူတွေကျွန်ရယုံကြည်ခြင်းကယုံကြည်သူတယောက်မှရှိရမယ်အကျွင်းမဲ့ယုံကြည်ခြင်းရှိဖို့လူတွေတောက်သခင်ရှုနဲ့သူလူမျိုးတူတယ်ဒါပေမဲ့လောက်ရမတူဘူးယုံကြည်ခြင်းမတူဘူးသခင်ရှုကခမည်းတော်ဘုရားအလိုဆောင်တယ်ဒါပေမဲ့သောမကသခင်ရှုအလိုမဆောင်ဘူးသခင်ရှုတန်တရားတွေဖြစ်ခဲ့တယ်ဒါကြောင့်လေသခင်ရှုရှင်ပြန်ထမြောက်တဲ့နေ့မှာပဲဟာလားသခင်ရှုရှင်ပြန်ထမြောက်ပြီးတဲ့အခါမှာသခင်ရှုရဲ့လက်တည်နဗီးတွေကိုဆမ်းရမှယုံမယ်လို့ပြောခဲ့တာသောမဖြစ်တယ်။တောက်သခင်ရှုကလည်းကျမ်းစာမှာပါရေးထားလဲရတယ်တဲ့မင်းကလက်တည်ဆမ်းပါတဲ့သခင်ရှုကပြောတယ်။သူကလည်းဆမ်းပြီးမှယုံတယ်ဗျ။အော်ဒီရောက်ကြည့်ကြမင်းသောမစရဲ့လက်ဆန့်ခြင်းသည်တန်တရားတွေနဲ့သူလက်ဆန့်တာ။ဒါကြောင့်ကျွန်တော်လက်ဆန့်ခဲ့တဲ့လူ၃ယောက်မှာနံပါတ်၁ရေယောဘောင်ရဲ့လက်ဆန့်ခြင်းသူများကိုဒုက္ခပေးဖို့လက်ဆန့်တာသူဆုံးမခြင်းခံနမနိမောရှိရဲ့လက်ဆန့်ခြင်းအီရုံပင်လယ်ပေါ်မှာချီးမွမ်းခြင်းနဲ့လက်ဆန့်တာအီရုံပင်လယ်ကွက်ထွက်သွားတယ်။အခုနံပါတ်3သောမရဲ့လက်ဆန့်ခြင်းကြောင့်တန်တရာနဲ့လက်ဆန့်တဲ့တကြောင်အမင်္ဂလာဖြစ်တယ်။မင်္ဂလာမရှိဘူး။နောက်တစ်ခါကျွန်တော်တို့သက်တာမှာကျွန်တော်ရဲ့လက်ဆန့်ခြင်းအားလုံးကျွန်တော်ရဲ့လက်အုပ်ချီခြင်းအားလုံးဟာယုံကြည်ခြင်းဖြင့်လက်အုပ်ချီသောလက်ဖြစ်ရ။ချီးမွမ်းခြင်းဖြင့်ဆန့်သောလက်ဖြစ်ရ။အကျွေးမဲ့ယုံကြည်ခြင်းဖြင့်ဆန့်တဲ့လက်ဖြစ်ဖို့လို့ရအခုသောမရဲ့လက်ဆန့်ခြင်းကတော့တန်တရားနဲ့သူလက်ဆန့်တဲ့အခါမှာသခင်ရဲ့ဘုံမထင်ရှားဘူး။ဒါကြောင့်တတိယချက်ဘာသွားတွေ့ရလဲဆိုတော့သောမနဲ့ပတ်သက်ပြီးတော့တတိယချက်ကသူကသခင်ယေရှုနောက်လိုက်တဲ့အခါသူ့မှာထင်ရှားတဲ့ဖြစ်ရအခြားဖြစ်ရသိမ့်မရှိဘူး။တေချာလိလာကြည့်။သူ့မှာထင်ရှားတဲ့ဖြစ်ရဘာပဲရှိလဲ။အဲ့ဒီတန်တရားနဲ့လက်ဆန့်ပြီးစမ်းတဲ့ဖြစ်ရပဲသူရှိတယ်။သောမကြောင့်ကျမ်းစာမှာသိချဖတ်ကြည့်သူသခင်ရှုနောက်လိုက်တယ်သူရဲ့ထင်ထင်ရှားရှားဖြစ်ရဆိုလို့ဘာဖြစ်လဲတန်တရားနဲ့လက်ဆန့်ပြီးစမ်းတာအဲ့ကိစ္စပဲ
ဥမာဆိုပါစို့ပေတုဆိုရင်ပေတုရဲ့ဖြစ်ရည်အများကြီးပဲဆိုပါစို့ဂိနေဒရအိုင်မဟလာသခင်ယေရှုကပေတုငါဖမ်းတဲ့ခါတညာလုံးငါမရဘူးနောက်နေမနာမှာသခင်ယေရှုကပေတုလေပေါ်တက်ပြီးဟောတယ်အော်နားလေလေအောင်ပြောရင်တော့ပေတုရဲ့လေထဲမှာတညာလုံးပေတုရှိတဲ့အချိန်တော့ငါမရဘူးဒါပေမဲ့ပေတုလေထဲကိုယေရှုဝင်သွားတဲ့အခါမှာတညာလုံးမရတဲ့ငါတွေအဲ့လေထဲပြန်ရလာသခင်ယေရှုကပြောတယ်မင်းရေနဲ့ရာကိုရွှေ့ပိုက်ကုန်ပြစ်ဆိုတော့သူတညာလုံးငါဖမ်းတာမရဘူးတဲ့ကိုတော့အမိန်ရှိရင်တော့ကျွန်တော်ပြစ်မယ်ဆိုပြစ်လိုက်တာအဲ့ဂါလိလဲ sorry ဂီနင်သရအိုင်တိုင်တော့ငါးတွေအဲ့ပိုက်ကုန်နဲ့ဝင်လာသူကုန်ရဒါတင်ရှာလည်းဖြစ်ရတယ်နောက်တီဗီရီအိုင်မှာရေလာငါဖမ်းတဲ့အခါမှာတခေရွှေ့ပြောတယ်လက်ရာဘက်ကိုချပိုက်ကုန်လက်ရာဘက်ချတာငါးကြီး153ကောင်ရဟာလာအဲ့တော့ဒါတွေကပီတုရဲ့တင်ရှာလည်းဖြစ်ရတယ်နောက်ဒီဗိမာန်တော်အခွန်ဒီအောမလာကောက်တဲ့အခါမှာတခိရွှတ်ပေတုပြောရကဲသွားကွာမင်းအာယုံသွားငမားနံသွားချပထမဆုံးရတဲ့ငါ့ကိုပါဇက်ဖြဲသရာလေးတပြားတွေးမယ်မင်းအဲ့ဒါယူပြီးမင်းနဲ့ငါ့အတွက်ပြီးလိုက်ကွာတဲ့သူသွားတယ်ဟလားသရာလေးတပြားရတယ်ယုံကြည်ခြင်းနဲ့သွားလို့ပရိယောကြည့်ရမင်းပေတုရဲ့သက်တာမှာပြောစရာကြီးအများကြီးပဲဒါပေမဲ့သောမရဲ့အသက်တာတိချာလိလာကြည့်သောမဆိုပြီးထင်ထင်ရှားရှားပြောစရာအဲ့သခင်ရှုရဲ့နဘေးကိုစမ်းတာသခင်ရှုရဲ့လက်ကိုစမ်းတဲ့ကိစ္စပဲရှိတယ်။ဟောဒီရောက်ကြည့်ကြမယ်နံပါတ်3တတိယချက်ကသောမနဲ့ပတ်သက်ပြီးတော့အတော်ဝမ်းနေစရာကသခင်ရှုနောက်သာသူတောက်လျှောက်လိုက်ခဲ့တယ်သူနဲ့ပတ်သက်ပြီးကြီးကြီးမားမားကောင်းတဲ့အကြောင်းပြောစရာသိမ့်မရှိမရှိတော့ဘူး။သူ့အကြောင်းပြောစရာဘာလဲသူတန်တရားနဲ့လက်ဆန့်ပြီးသခင်ရှုစမ်းတက်ခဲ့တယ်ဒါပဲကြီးကြီးမားမားရှိတယ်အဲ့တော့သောမတို့အလွန်တရာမှဘုံမထင်ရှားတဲ့အရာဖြစ်တယ်။ဒါကြိကျွန်တော်ယုံကြည်သူခရိယန်လို့ပြောပြီးဟာနှစ်ပေါင်းများစွာအသက်ရှင်ပြီးကိုယ်သက်တာမှာဖျားတို့ကကောင်းတဲ့အရာလုပ်တဲ့အရာဟာလားတင်းတင်းရှားရှားပြောရလောက်အောင်ဘာရှိတယ်လဲကျွန်တော်စဉ်းစားသောမကြီးသခင်ရှုနောက်တောက်လျှောက်လိုက်တယ်ဒါပေမဲ့သူ့အကြောင်းတင်းတင်းရှားရှားပြောစရာဘာမှမရှိဘူးရှိတာဘာပဲရှိလဲအခုလက်ဆန့်ပြီးစမ်းတဲ့ကိစ္စပဲရှိတယ်အော်ဒီနေ့ချက်တော်ကြီးကိုမောင်တော့ဒီကနေ့ညနေကြည့်ရှုနေတဲ့သူများအားပေးခြင်းတယ်ကျွန်တော်သက်တာမှာကျွန်တော်တို့သခင်ယေရှုကိုယုံနဲ့ယုံကြည်သူခရိယန်လို့ပြောပြီးထင်ထင်ရှားရှားကျွန်တော်တို့ဘုရားနဲ့ပတ်သက်ပြီးလှုပ်ဆောင်မှုဘုရားနဲ့ပတ်သက်ပြီးကျွန်တော်အသက်တာအသက်ရှင်မှုထင်ထင်ရှားရှားပြစရာဘာများရှိလဲပေတုဆိုထင်ရှားပြစရာရှိတယ်ဟုတ်တယ်သူတညာလုံးငါဖမ်းတာမရဘူးဒါပေမဲ့ယေရှုအမိန့်နဲ့ဖမ်းတာအကုန်ရတယ်ဒါသူယုံကြည်ခြင်းပဲသူယုံပြီးပိုက်ကွန်ပြတ်တာအကုန်ရတယ်ဒါသူရဲ့ထင်ရှားတဲ့ယုံကြည်ခြင်းပဲ။ငမားနဲ့ချပြီးသရာတဲ့ပြားရမယ်ဆိုတော့ယုံကြည်ခြင်းနဲ့သွားတာရတယ်။အဲ့ဒါထင်ရှားတဲ့ယုံကြည်ခြင်းပဲပေတုတို့။အော်ဒီအရာကိုကြည့်ခြင်းအပြင်ကျွန်တော်သက်တာမှာတော့သောမသက်တာမဖြစ်သွားဘူးလူတွေ။တော့သောမရဲ့သက်တာကဟာလားဒီကနေ့တောင်းကျွန်တော်အချက်၄ချက်ပြောတာ။နံပါတ်၁ပရမတ်ချက်ကတပည့်တော်လို့ပြောတယ်ဒါပေမဲ့တပည့်တော်တယောက်ရှိရမယ်ယုံကြည်ခြင်းသူ့ထဲမှာမရှိဘူး။နံပါတ်၄သောမဂျူးလူမျိုးဖြစ်တဲ့သူနဲ့တခေရှုကလူမျိုးတူတယ်ဒါပေမဲ့ယုံကြည်ခြင်းမတူဘူးတခေရှုကကမိတော်ဘုရားအလိုဆောင်တယ်သောမသခင်ရှုအလိုမဆောင်တခေရှုကအခုခေတ်အရက်စကားပြောရင်ကန့်လန့်တိုက်တာတပည့်တော်တွေအားလုံးကတခေရှုထားမြောက်တာယုံတယ်သူကမယုံအဲ့ဒါကန့်လန့်တိုက်တယ်လို့ခေါ်တာတခေပြောတော့တခေရှုနောက်တိုက်တယ်ပြောတယ်ဒါပေမဲ့တခေရှုအကျွေးမဲ့မယုံဘူးတခေရှုအလိုမဆောင်ဘလောက်ဝမ်းနေစရာကောင်းသောမရဲ့အသက်တာနောက်တော့တတိယချက်ကတခေရှုနောက်သူအများကြီးလိုက်ခဲ့တယ်ဒါပေမဲ့ तू နဲ့ तू နဲ့ပတ်သက်ပြီးတခေရှုနဲ့ तू နဲ့ဆက်ဆက်မှုနဲ့ပတ်သက်ပြီးထင်ထင်ရှားရှားပြောစရာတွေကောင်းတဲ့အရာမရှိဘူးဘာပဲရှိလဲ तू တန်တရားနဲ့လက်ဆန့်ပြီးစမ်းသပ်ခဲ့တဲ့ကိစ္စပဲထင်ရှားတာဒါကြောင့်သောမရဲ့အသက်တာဘုံထင်ရှားတဲ့အသက်တာထဲမှာမပါဘူးဆိုတာတွေ့ရတယ်ဒီကိကျွန်တော်ယုံကြည်သူလို့ပြောပြီးကျွန်တော်တို့လောကမှာအသက်ရှင်တဲ့အခါကျုပ်ကကျွန်ပြန်ဆန်းစစ်ရကျွန်တော်နဲ့သခင်ရှုနဲ့တော်ဆက်မှုပတ်သက်မှုမှာဘုန်းတင်ရှားတဲ့အသက်တာကျွန်တော်ဘက်ကတုံ့ပြန်လားကျွန်တော်ဘက်ကလှုပ်ပြီးပြီလားကျွန်တော်နဲ့ပတ်သက်ပြီးပြောစရာကြံရဲ့လားတောင်းမနဲ့ပတ်သက်ပြောစရာမကြံဘူးမကြံဘူးဆိုတာသခင်ရှုနဲ့သူနဲ့တုတ်ထိပ်မှုမှာပြောစရာမကြံဘူးတန်တရားတို့မယုံသင်ငါဖြစ်တာတို့ဒါတွေပဲကြံလားတော်ဝမ်းနေစရာကောင်းတ
ောက်တကင်းယုံကြည်သူလို့ပြောပြီးတော့ယုံကြည်ခြင်းမရှိတဲ့အတ္တအချင်းကြီးပဲယုံကြည်သူလို့ပြောပြီးဖယောင်းတန်တရားဖြစ်နေအနတ္တပဲဘာမှဖြစ်လာမှာမဟုတ်ဖယောင်းစိတ်နဲ့တွေ့မှာလေမဟုတ်ဘူးတောက်တကင်းကျွန်ရဲ့အတ္တကျွန်ရဲ့ယုံကြည်ခြင်းကျွန်ဘုရားနဲ့တော်ဆက်မှုမှာကျွန်ရဲ့တုံ့ပြန်ခြင်းတကီရှုအောင်အောင်လောက်တဲ့အရာတွေထဲမှာပါလာဒါစင်ကြင်မှုဖြစ်တယ်ကဲသုံးမနဲ့ပြောင်းပြန်ကြောပြောပြမယ်ကပီနောင်မျိုးတကီရှုသွားတော့ဟလာတကီရှုတရားဟောနေတဲ့အချိန်တပ်မှုတစ်ယောက်ကရောက်လာအခုကြောပြောတဲ့ဖတ်ချင်မသက်ခန်းကြီးရှစ်အငယ်9ကနေ73ထိဖတ်ချင်မသက်ခန်းကြီးရှစ်အငယ်9ကနေ73ဒီကပီနောင်မျိုးမှာတကီရှုတရားဟောတဲ့ကတပ်မှုကရောက်လာပြီးတော့တကယ်ပြောင်းမျိုးကတမှုတကယ်ကျော့ပြောရဲဘာကူညီပေးရမလဲတဲ့အာကျွန်တော်အိမ်မှာငေသားဖျားနေတယ်တကယ်တော့သူ့ငေသားကလက်ချေသေးနေတဲ့သဘောမျိုးရှိတယ်အင်္ဂလိပ်ကျမ်းစာအုပ်မှာဖတ်ရင်ဒါပေမဲ့မြန်မာကျမ်းစာအုပ်မှာတော့နာတယ်လို့ပြောတယ်အဘလိုပဲဖြစ်ပါစေသူ့ငေသားမှာကျမ်းမာခြင်းအားနေနေတယ်အဲ့ဒီအချိန်မှာပဲတကယ်ကျော့ပြောအဲ့ဆိုငါလိုက်ခဲ့မယ်လေအာမလိုက်နဲ့မလိုက်နဲ့တဲ့တမှုကပြောတယ်တကယ်ကျော့ကိုတော့အဲ့ရနေတခွန်းနဲ့ပြောတယ်ကျွန်တော်ရန်ငယ်သားပျောက်သွားမှာဟာတခိရှုကဟောင်းသွားတယ်တခိရှုကတော့အောင်းဟောင်းသွားတာမင်းကအဲ့လိုတော့ယုံလားကွာပြီးတော့ဥပမာပြောလိုက်ရသေးတယ်တမူးကကျွန်တော်တမူးတယောက်ပါတဲ့ကျွန်တော်ရန်ငယ်သားကျွန်တော်ရန်စစ်သားတယောက်ကိုမင်းဒီသွားဆိုသွားရတယ်မင်းဟိုသွားဆိုသွားရတယ်တဲ့ဘာကျွန်တော်အမိန်နိုင်သူလောက်ပါတယ်တဲ့ဒီလိုပဲတဲ့ကိုတော်ကတကူကြည့်တယ်ဖေဟာကိုတော်အဲ့ရည်တခွန်းပြောရင်ကျွန်တော်အိမ်ကငယ်သားပျောက်သွားမှာကျွန်တော်ယုံတယ်ဟာတကီရှုကြည့်ပြီးအောင်းသွားတာတကီရှုကပြန်လှည့်ပြီးသူ့တပည့်တွေရောဣသရီလလူမျိုးတွေကိုတောင်ပြောတယ်မင်းတို့ထဲမှာတော့ဒီလူလိုမျိုးယုံကြည်ခြင်းငါမမြင်ဘူးကွာအဲ့တော့မိဂျံမိကွန်ကဒီကပီနောင်မျိုးကတမူကတကီရှုတပည့်တော်မဟုတ်ဘူးတကီရှုနောက်သုံးတဲ့ကွယ်မလိုက်ဘူးဘူးတကီရှုနဲ့လက်ပွန်းတည်းသွာလာခဲ့တဲ့ပုံကိုလည်းမဟုတ်ဘူးဒါပေမဲ့တခိယေရှုနဲ့လက်ပွန်ရီသုံးနှစ်ခွဲတခိယေရှုနောက်လိုက်ပြီးတန်တရားဖြစ်တဲ့သောမလိုလူမျိုးထက်တော့အများကြီးသာတယ်အများကြီးသာတယ်ဘာမဆိုင်ဒါဝင်ဒီနေ့ကျွန်တော်ရဲ့သက်တာဟလာတခါလေးပြောတယ်မွေးကလေးကယုံကြည်သူဒါပေမဲ့မွေးကလေးကယုံကြည်သူတကယ်လို့ယုံကြည်ခြင်းအားကောင်းလားစဉ်းစားမွေးကလေးကဟုတ်တယ်အဖေမင်းကယုံကြည်သူကိုလည်းတခိယေရှုယုံတယ်ပြောတယ်ဒါပေမဲ့တခုဖြစ်အဲ့မှာရွာပြတ်နေတယ်ဟလာဟာစိတ်သက်တေကြယောရီလေဟာလူကလူကြည့်လိုက်မစိတ်တကြတဲ့ယုတ်ပြီးတဲ့ဖယားမရှိတဲ့ပုံစံမျိုးနဲ့အသက်ရှင်နေတာအဲ့ဒါယုံကြည်ခြင်းမဟုတ်မိတ်ဆွေအဲ့ဒါသောမရဲ့အသက်တာယုံကြည်ခြင်းရှိတဲ့သူကအဲ့လိုအသက်မရှိဘူးယုံကြည်ခြင်းရှိတဲ့သူကသူ့ဖယားဘာလုပ်ပြီးမလဲသူစောင့်နေတာသူယုံကြည်ခြင်းနဲ့စောင့်နေအဲ့ဒီသူနဲ့ပဲဖယားအလုပ်လုပ်တာဖယားနာမှာပုံကြည့်ပါစေတောင်းတနေ့ချက်တော်ညီကိုမောင်မသောမရဲ့အသက်တာမှာပြောစရာစကားတွေဘာမှမရှိဘူးမနေ့တနေ့မှာသခင်ရှုနဲ့တွေ့ပြီးတော့သခင်ရှုတလောက်အကျွေးမဲ့ယုံတဲ့တမှုကပေနောင်မျိုးကတမှုအောင်သခင်ရှုအံ့ဩခဲ့ဘူးတယ်သောမကိုဘာမှမအံ့ဩသခင်ရှုကတော့အံ့ဩသွားတယ်ဆိုတဲ့ပုံကိုစဉ်းစားကြည့်တော့ဒီကပေနောင်မျိုးကတမှုနဲ့ပတ်သက်တဲ့သူ့ရဲ့ယုံကြည်ခြင်းအားကောင်းလို့ဟလာဓမ္မတီးကြီးတဲ့သူတွေကတချင်းမာတော့ထဲ့ဆက်တယ်။သုံးမကြောင်တချင်းမာထဲ့ဆက်တဲ့အရာမရှိသလောက်နဲတယ်။ရှိကောင်းရှိမယ်ဒါပေမဲ့နဲတယ်။ဘောင်းလဲဆိုသူ့ယုံကြည်ခြင်းကဘာမှပြစရာတသက်မရှိ။နောက်ဆက်နေတဲ့သူတို့နာဆွဲရမင်းကလေး။တခင်ရှုဒေစာကြီးလဲတဲ့အခါတခင်ရှုဘဘောသွားတုပျောက်သွားတယ်လူတရားလုံးကသခင်ရှုရဲ့ဟာလာဝိယုံနဲ့ပွတ်တိုက်နေအောင်ဒါပေမဲ့ဘာတကူမှမထောက်ဘူးဒါပေမဲ့သူယုံကြည်ခြင်းနဲ့တို့တော့သူရှိတကူထွက်တယ်ဒါပေမဲ့တော့ဒီသခင်ရှုနဲ့တူသွားလာနေဒါပေမဲ့သူတို့ရှုဘာတကူမှမထောက်ဘူးသူတို့ယုံကြည်ခြင်းနဲ့တို့တာမဟုတ်လှုပ်ရိုးလှုပ်ဆင်းတိုင်းသခင်ရှုနဲ့တူသွားလာနေတာအော်ဒီယုံကြည်ခြင်းမင်းကျွန်တော်တို့ကဖယားနဲ့သွားလာတာလှုပ်ရိုးလှုပ်ဆင်းနဲ့သွားလာလို့မရဘူးယုံကြည်ခြင်းနဲ့သွားလာမှတကူထွက်မှဖြစ်တယ်ဤဒီကထောက်ပြရင်နှုတ်ကပတ်တော်ဖြစ်တယ်တော့ဒီမင်းကလေးကယုံကြည်ခြင်းနဲ့တို့တော့သူတို့ရကသူ့ရှိကိုပဲတကူထွက်တာ
ဒီမိန်းကလေးသွေးခမ်းသွားတယ်ဆက်နှစ်နဲ့သွေးသွန်တာစဉ်းစားကြည့်မိန်းကလေးတယောက်ကဟာလာသွေးသွန်တယ်ဆိုတာကဒါကျမယေရှုတောင်းကနေလေ့လာရင်အလွန်သနာဖို့ကောင်းတယ်။တောင်းအမျိုးသမီးတွေရဲ့ဘဝသိသနာဖို့ကောင်းတယ်။အမျိုးသမီးတွေမှာဟာလာဘုရားသခင်ရဲ့ဒီဖန်ဆင်းပြီးနောက်ပိုင်းဟာလာအာရနေဧဝဒီကောင်းမကောင်းသိချွန်ရအပင်ရဲ့အသီးကိုစားပြီးတော့ဒီဟာလာပြစ်ဒဏ်စီရင်ခံရတဲ့အရာရဲ့နောက်ပိုင်းမှာဒီဖြစ်ပေါ်လာတဲ့အရာနောက်ဆက်တွဲအမျိုးသမီးနဲ့သက်ဆိုင်တဲ့နောက်ဆက်တွဲကသိတ်တနာစရာကောင်းမျိုးသမီးနဲ့ပတ်သက်တဲ့ဒီသွေးသွန်နေဆိုတာအတော်လေးကိုပြင်းမှန်းမှုရှိတယ်ဖျက်ခင်ဖန်ဆင်းကလေးကသူ့ရဲ့ဒီဟာလာကိုခန္ဓာမှာဒီအရာကိုထည့်ထားပြီးလူတယောက်ကဓာန်ရှလို့သွေးထွက်ရင်တော့မှအာရုံဆက်နှစ်နဲ့သွေးသွန်နေဆိုတော့စဉ်းစားကြည့်ဘလောက်အာရုံပြီးသူ့ကိုယ်ကံသူ့ကိုကြည့်လိုက်ဖြူပတ်ဖြူရော်ကြီးနဲ့အားတွေလည်းမရှိတော့ကုန်သွားပြီပေါ့သွေးတွေနဲ့အကုန်ပါသွားပြီဘဝလည်းဆုံးရှုံးနေပြီကျက်စာဘလို့ရေးထားလဲဆိုတော့သူ့ဘူးကမပေါ်တော့ဘူးအဲ့ဒီဆက်နှစ်သွေးသွန်တာဆိုတဲ့မင်းကလေးကိုသူ့ရဲ့ဂျူးတွေမှာဒီယောဂမပြောင်းနိုင်တဲ့ယောဂမျိုးခံစားနေတဲ့သူဆိုရင်နာမည်ရှိနာမည်ပါဖြတ်လိုက်တော့ဆန္ဒနဲ့သွေးသွန်တာဆိုရဲမင်းကလေးကိုကျန်းမာသိချဖတ်ကြည့်သူ့နာမည်မပေါ်ဘူး။မနူတယ်မလားနာမည်ဖြတ်လိုက်ပြီနာမည်ကိုမရှိတော့သူ့နာမည်မှမောင်ဘသူဆိုအဲ့မောင်ဘသူဆိုတဲ့နာမည်ဖြတ်လိုက်မတ်ဘသူဆိုမတ်ဘသူနာမည်ဖြတ်လိုက်မရှိတော့ဘာသူနူသွားလို့တော့ကျန်းမာမှာတော့လူနူရှိမုံအိမ်မှာသခင်ရှုသမင်းသွားအဲ့လားညစာသွားစားတဲ့အခါဘာလို့သူ့ရှိမုံလို့ပြန်ပြောလဲဆိုတော့သူအရင်တော့နာမည်ရှိမုံနူတော့ကသူ့ရှိမုံလို့မခေါ်တော့လူနူပဲခေါ်တာဒါပေမဲ့တခီရှုကြောင့်သူအနူပြောက်ပြီးမှလူတော်လေးပြန်တိုးတဲ့အတွက်ကြောင့်သူ့ရှိမုံဆိုတဲ့နာမည်ပြန်ခေါ်တာတို့ဗိမဲ့သူကနူခဲ့ဘူးလို့လူနူရှိမုံလို့ပြန်ခေါ်တာတောက်တီဂျူးတွေကမပြောက်နိုင်တဲ့ယောဂါခံစားရင်အဲ့လူရဲ့နာမည်ကိုဖြတ်လိုက်တယ်နာမည်ကိုမသုံးတော့တောက်တီဆက်နှစ်သွေးသွန်တာဆိုတဲ့မိန်းကလေးမှာနာမည်မပေါ်ဘူးပြတ်သူလူတိုင်းကကြိုင်လို့မရအဲ့ဒီမိန်းကလေးကိုသွားကြိုင်တော့အပြစ်ရှိတယ်ဒါဂျူးရဲ့ထုံးစံတောက်ကျန်းစာမှာဘယ်လိုရေးထားလဲအဲ့မိန်းကလေးကဆက်နှစ်သွေးသွန်တာဆိုတဲ့ကြောင့်နဲ့စေသမားမှလွဲ၍ကြံတဲ့သူကြိုင်လို့မရှိဘူး။ကျန်းစာသေချာဖတ်ကြည့်။စေသမားပဲကြိုင်လို့ရတယ်။နားလည်အောင်ပြောရင်သမားတော်ပဲကြိုင်လို့ရတယ်။သူ့တာမန်လူကြိုင်ရင်တော့ကြိုင်တဲ့သူအပြစ်ရှိတယ်။ဘာလို့လဲဆိုတော့သူကမပြောက်နိုင်တဲ့ယောဂသူ့ကိုယ်ခန္ဓာထဲမှာဝင်နေလို့။ဂျူးရီကဒီအေးပြားနဲ့သက်ဆိုင်တာမပြောက်နိုင်တဲ့ယောဂဝင်နေရင်သူ့လူတော်မတိုးတော့သူ့ကိုကျင်မလိုက်။နာမည်ပါဖြောက်လိုက်။ဒါသာသူ့သမိုင်းလေးကိုနည်းနည်းပြန်ပြောပြတယ်။ဒါပေမဲ့ခင်ရှုနဲ့သူတွေ့ရတဲ့အခါမှာသူတတ်တာကဒီတုတ်ထိနေရင်းနဲ့ကိုအောင်းအောင်စရာလေးသူခံစားနေရသူသွေးခမ်းသွားတယ်သူကြမ်းမာသွားတယ်တကယ်ရှိလို့တကူးထွက်တာသိအဲ့ဒါကင်းရှိရပါပြောလေငါရှေ့တကူးထွက်တယ်ဒီမင်းကလေးကလည်းဝန်ခံတယ်ဟုတ်တယ်ကိုရောတကြောင်တူတယ်နောက်ဆုံးကင်းရှိရပြောတယ်ငါသမီးတကယ်ရှိရနာမည်ပေးလိုက်တယ်သမီးတဲ့အဲ့တော့ तू ကလာတော့နာမည်မပါလာဘူးဒါပေမဲ့သူယုံကြည်ခြင်းပါလာတော့နာမည်ပြန်ရတယ်ငါသမီးဖြစ်သွားတယ်အဲ့တော့ဘောမှာအားပေးခြင်းတယ်သင်္သတ္တမှာယုံကြည်ခြင်းပါလာရင်သင်ပြန်ရမယ့်အရာအများကြီးရပါပြန်ပြောမယ်သင်္သတ္တမှာယုံကြည်ခြင်းပါရင်သင်ရမယ့်အရာအများကြီးပြန်ရသောမှာယုံကြည်ခြင်းမပါအမင်္ဂလာပဲရသွားတယ်ကပိနောင်မျိုးကတမှုယုံကြည်ခြင်းပါတယ်ငယ်သားပြောက်တယ်တခီရှုအံ့ဩရသူယုံကြည်ခြင်းဆန်းနေသွေးသွန်တာဆွဲတဲ့မိန်းကလေးယုံကြည်ခြင်းပါတယ်သွေးခမ်းသွားတယ်ပြောချင်တာသွေးခမ်းသွားတယ်ဆိုတာသွေးသွန်နေတဲ့မိန်းကလေးသွေးသွန်တာရပ်သွားတယ်တမီးဆိုတဲ့နာမည်ရပ်သွားတယ်အောင်းစရာတကောတော့မတပေရောဆိုတဲ့နာမည်ရှိတယ်ဒါပေမဲ့အဲ့နာမည်တော့မသုံးရဲလောက်အောင်ပဲသူ့ရဲ့လောက်ရက်တွေကတောင်းဒီနေ့ချက်သောညီကိုမောင်မကျွန်တော်ရဲ့ယုံကြည်ခြင်းဟာတခီရှုအောင်အောင်လောက်အောင်ဖြစ်ရလားဒါမို့ကျွန်တော်ရဲ့ယုံကြည်ခြင်းကတခီယေရှုအတွက်စိတ်မကောင်းစရာဖြစ်နေလားစဉ်းစားသုံးမရဲ့ယုံကြည်ခြင်းကြောင့်တခီယေရှုအတွက်စိတ်မကောင်းစရာဖြစ်တယ်ဘာမယုံသင်တာနဲ့စားမယုံမယ်လို့တို့မယုံမယ်လို့လာလုပ်နေတာအဲ့တခီရှုကတို့ခံတယ်အဆန်းခံတယ်ဒါပေမဲ့ तू စတဲ့လက်ကအမင်္ဂလာပဲတော်တော်မရဲ့လက်ဆက်ညမှာကြီးကြီးမားမားမင်္ဂလာမရှိပါဘူးတောက်ခေရှုပြောမင်းငေါ့မြင်မြင်ကယုံတာပဲငေါ့မမြင်မဲယုံနေဆိုတော့မင်းတဲ့မင်္ဂလာရှိတယ်ဆိုတော့တဲ့လို့ပြောမင်းမင်္ဂလာမရှိဘူးလို့ပြောတာ ਨੇ အတူတူပဲ
တောင်ကျန်းစာလည်းပြောတယ်ယုံကြည်ခြင်းမရှိရင်ဘုရားခင်စိတ်တော်နဲ့မတွေ့နိုင်ကျန်းစာပတ်စာမရှိရင်ဘုရားစိတ်နဲ့မတွေ့ဘူးမပြောဘူးရုပ်ရည်မရှိရင်ဘုရားစိတ်နဲ့မတွေ့ဘူးမပြောဘူးအခြားအရာတွေမရှိရင်ဘုရားစိတ်နဲ့မတွေ့ဘူးမပြောဘူးယုံကြည်ခြင်းမရှိရင်ဘုရားစိတ်နဲ့မတွေ့တော့ဘူးအကျွန်တော်ထဲမှာဟာပတ်စာမရှိဘူးရုပ်ရည်မရှိဘူးဘာမှမရှိဘူးရတယ်ဒါပေမဲ့ယုံကြည်ခြင်းရှိရင်ဘုရားစိတ်နဲ့သင်တော်တွေ့နေလိမ့်မယ်ဖះစိတ်နဲ့တွေ့ချင်းခံရတဲ့သူရဲ့အသက်တာမှာပြုသမျှအောင်မြင်ခြင်းကိုဖះပြန်လုပ်ပေးတာတည်သဘောကိုကျွန်တော်နားလေရတကယ်ကျွန်တော်ကလူစိတ်နဲ့တွေ့ဖို့စဉ်းစားတာ노မဟုတ်ဘူးမားတယ်ဖះစိတ်နဲ့တွေ့အခံမှုအကြီးကြီးတာနောက်နေတဲ့သင်္သနာမှာတကယ်ဒီသိမိသားဆိုတော့သင်စိတ်နဲ့မတွေ့ရတယ်ကိစ္စမရှိဘူးသင်အလုံးမှာတကယ်ဒီအလုံးရှင်နဲ့သင်ရဲ့ဟလာလူသားချင်းချင်းကသင်ကိုစိတ်မတွေ့ဘဲနဲ့အမျိုးမျိုးကြောက်တွန်းတာရှိရင်ရှိမယ်ကိစ္စမရှိဘူးသိဉုံကြည်ခြင်းရှိလို့ဖះစိတ်နဲ့တွေ့သွားရင်သူတို့စိတ်တွေ့အောင်ဖះပြန်လုပ်ပြီးမှာတော့ကျွန်တော်ထဲမှာမရှိရမလဲယုံကြည်ခြင်းဒါကိုကျွန်တော်နားလေတောင်တော်မရဲ့အသက်တာစတဲ့လက်ကမင်္ဂလာမရှိနောက်ဆုံးနံပါတ်၄ကတော့တောမကအိန္ဒိယနိုင်ငံမှာသူနောက်ဆုံးသာသနာပြုခဲ့တယ်အဲ့ချိန်မှာတော့သူသက်တာပြောင်းလဲပြီသူတကယ်ကိုလည်းသူနောက်ပိုင်းမှာတဖြည်းဖြည်းအစီခံခဲ့တဲ့အခါမှာအနှစ်ချုပ်ပြောရင်တော့တောမနောက်ဆုံးမာတုရဖြစ်အသက်ခံရတယ်အသေးခံရတယ်အိန္ဒိယနိုင်ငံရဲ့အသင်းတော်ကြီးကြီးတစ်ခုရဲ့ပလင်အောက်မှာသူ့ရဲ့ရုပ်ကလကိုမြုပ်ထားတယ်သူနောက်ပိုင်းတဖြည်းဖြည်းတတ်တာအပြီးဟိုပြောင်းလဲသွားတယ်ဒါပေမဲ့သခင်ရှုရှိတဲ့အချိန်မှာတော့သူ့တတ်တာသခင်ရှုစိတ်နဲ့တွေ့လောက်အောင်မဟုတ်ဘူးအနှစ်ချုပ်ပြောရင်တနည်းသောအခါဟလာအိန္ဒိယကိုသွားမယ်လှဲစည်းနဲ့ဟာလာအိန္ဒိယကိုသွားမယ်သူတွေနဲ့သူအိန္ဒိယနိုင်ငံလိုက်သွားပြီးဟိုရောက်တော့သူကသူအင်ဂျင်နီယာပါဆိုပြီးသူပြောတဲ့အခါအဲ့ဒီမှာဟာလာအိန္ဒိယနိုင်ငံမှာစော်ဘွားသူမဟုတ်ဘယင်တပါးနန်းတော်ဆောက်ဖို့လုပ်နေတဲ့အချိန်မှာဟာသူဆောက်ပေးပါမယ်ဆိုပြီးအဲ့စော်ဘွားဘယင်ရှိရပတ်စံနေယူပြီးသူစင်းရဲသားတွေသွားချွေးခဲ့၃ရက်ပေးတာ၃ရက်လုံးသွားချွေးခဲ့အဲ့တော့အဲ့ဒီဆိုဘောအဲ့ဒီဘယင်ကဟလာအာငါရဲ့နန်းတော်ပြီးပြီလားလိုက်ကြည့်ဆိုလိုက်ပြမယ်ဆိုဟိုရောက်တော့ဆင်းရဲသားတွေဖြစ်တော့အဲ့ဒီဘယင်သူ့စိတ်ဆိုးပြီးလိုက်တတ်ခဲ့ဘူးလေမက်ဒရက်စ်မှာရှိတဲ့တောင်ကြီးတတောင်ပေါ်မှာသူထွက်ပြေးတဲ့အခါမှာသူရဲ့နောက်ဆုံးအချိန်မှာသူရေစာလို့ဒါတော့တော့သောမဆိုတာကယုံကြည်ခြင်းအားနည်းခဲ့တဲ့ပုဂ္ဂိုလ်နော်ဒါပေမဲ့နောက်ဆုံးသူတတ်တာထွေးပြောင်းနေပြီးအိန္ဒိယမှာသာသနာအကြီးအကျယ်ပြုတဲ့အခါမှာနော်ယုံကြည်ခြင်းအားကြီးတဲ့အခါယုံကြည်ခြင်းအားကောင်းတဲ့အခါသူနင်းတဲ့ဖနှောက်နင်းလိုက်တဲ့အရာမှာရေပန်းထွက်အဲ့ဒီကြောက်ထဲရတယ်အဲ့ကြောက်ထဲကနေထွက်လာတဲ့ရေကိုသူတောက်ပြီးနောက်ဆုံးသူ့နောက်ကိုကြောကုန်းလှန်နဲ့ထိုးခံပြီးအသက်ခံမာတုရဖြစ်သူတည်ခဲ့ရတာတော့မှရနောက်ဆုံးနေ့ရက်တွေပဲတောင်းဒီဟာလာတောမနဲ့ပတ်သက်တဲ့ပုံမှာဆိုရင်ဘာရှိလဲပေရန်တစ်ချောင်းနဲ့လှန်တစ်ချောင်းရှိတယ်။ဘောက်သူအိန္ဒိယမှာသူကသူအင်ဂျင်နီယာပါဆိုပြီးပြောပြီးအဲ့ဒီဘယင်ရှိကနေအဲ့ပတ်စံနေယူပြီးစင်းရဲသားတွေသူသွားကျူးရေးခဲ့တယ်။ဒါကြောင့်သူအင်ဂျင်နီယာပါလို့ပြောခဲ့တဲ့ကြောင့်ပေရန်တစ်ချောင်းသူ့ရဲ့ signature နောက်ဆုံးသူအသက်ခံတာလှန်နဲ့ထိုးသက်ခံအတူကယုံကြည်ခြင်းနေအတော်အားနေခဲ့တော့ညာလေနောက်ပိုင်းအိန္ဒိယနိုင်ငံမှာအများကြီးသူသာသနာပြုဖြစ်အလုပ်လုပ်ခဲ့တယ်သူအဖြစ်လူတော်တော်များများပြောင်းလဲခဲ့တယ်နောက်ဆုံးသူတည်တဲ့အခါအိန္ဒိယနိုင်ငံရဲ့အသင်းတော်တစ်ပါးရဲ့ဒီပလင်အောက်မှာသူ့ရဲ့ရုပ်ကလပ်ကိုမြုပ်ထားခြင်းခံရတယ်ဒါတော့မှရဲ့နောက်ဆုံးနံပါတ်၄အပိုင်းပဲအရိယောကြည့်ကြမင်းတော့မှနောက်ပိုင်းမှာတော့အသက်တာပြောင်းလဲသွားတယ်ပြုပြမှုတွေရှိလာတယ်သို့တော်ညာလဲတခင်ယေရှုနဲ့တွေ့လာတဲ့အချိန်မှာတော့သူယုံကြည်ခြင်းကကြည်ကြည်မာမာပြလောက်အောင်ဘာမှမရှိခဲ့တောင်းတကင်းကျွန်တော်တို့သက်တာမှာကျွန်တော်ယုံကြည်ခြင်းပြစရာတတ်တည်ရှိရမယ်ကျွန်တော်ယုံကြည်ခြင်းကမနေတော့အကျွေးမဲ့ကျွန်တော်ဘာလုပ်ရမလဲယုံရတောင်းတော့မှကဲတော့မဖြစ်ပဲအကျွေးမဲ့ယုံတော့သူဖြစ်ပါစေလို့အားပေးရင်နောက်ဆုံးပြည့်ပြည့်လေးတစ်ခုပြောပြီးနေကုန်းချုပ်ချင်တယ်ဒါကတော့ကလေးလေးတယောက်ကိုနော်ခက်မြင့်မြင့်လေးပေါ်မှာအဖေကတင်ထားပြီးတော့သူဘီကပြောတာရေးတယ်မင်းခုံချလိုက်တယ်အဲ့ချိန်မှာကလေးကအဖေကိုကြည့်ပြီးတော့မေးတယ်အဖေဖမ်းမှလာတယ်ဟုတ်တယ်ငါဖမ်းမယ်ဒါမင်းခုံချအဲ့ဆိုဒါခုံချရဲ့လို့ဆိုကလေးကခုံချအဖေကအောက်ကဖမ်းထား
အဲ့ဒါဘာလဲဆိုတော့ child like faith child like faith သူငယ်ကဲ့သို့ယုံကြည်ခြင်းခလေးတယောက်ကသူ့ဖေသူကျွဲမဲ့ယုံတယ်သူခုံချရင်သူ့ဖေကအော့ကဖမ်းတာမယ်တော့သူခုံချရဲ့အကြီးချားသူကသာသူ့ကိုခုံချခံကြီးသူမခုံချရဲ့ဘူးသူ့သူ့ဖေလောက်အချားသူကသူမယုံဘူးသူ့ဖေကိုယုံလို့သူခုံချရဲ့တယ်ဒီကနေ့ကျွန်တော်တို့ရောကောင်းငင်ပုံရှင်အဖောက်အကျွဲမဲ့တကယ်ယုံရက်အကျွဲမဲ့ယုံတဲ့သူကအပီးပုံအရဲတယ်သူဖရားလည်းအပိတာဝင်ယူမှာဖြစ်တယ်။တောမတော့မပုံအပ်ရဘူး။သူတန်တရားတွေနဲ့တုံ့ပြန်ခဲ့တဲ့အခါသူ့အကြောင်းကြီးကြီးမားမားပြောစရာနည်းခဲ့။ဒီကနေ့ကျွန်တော်တို့အသက်တာမှာအကျွေးမဲ့ဖရားကိုပုံအပ်ပြီးကျွန်တော်ရဲ့အသက်တာပြောလောက်အောင်ပြလောက်အောင်ကြီးမားတဲ့ကောင်းသောပုံသက်တွေနဲ့ယုံကြည်ခြင်းရှိလျက်ရှောင်လန်းကြတော်သူများဖြစ်ပါစေလို့အားပေးရင်နိဂုံချုပ်လို့လေကျန်တာသူရောက်ချင်းစီတိုင်းဖျက်ကောင်းချီးပြပါစေကျွန်ကြောင့်ကြဆရာကတော့ကျွန်တော်နှစ်ဖန်ဂျာသရီနေမြန်မာစံတော်ချိန်ညနေ3နာရီခွဲမှာကျွန်တော်ပြန်လည်တွေ့ဆုံမှာဖြစ်ပါတယ်နှစ်ဖန်ညနေမှာတော့ကျွန်တော်သင်္ကန်းစာအသစ်တစ်ခုကျွန်တော်လေ့လာမယ်ကျွန်တော်အရန်သိသိတဲ့အကြောင်းအရာနောက်တစ်ခုကိုကျွန်တော်ဆက်ပြီးစင်ကျင်ခွန်အားယူနားထောင်မှာဖြစ်ပါတယ်ကြည်ရှုခွန်းယူတဲ့ဓမ္မပရိသတ်အားလုံးကိုဖျက်ခဲ့တာ၍ကောင်းချီးပြပါစေ God bless you all ဆုတောင်းကောင်းချီးခံကြပါစို့ခမည်းတော်ဖျက်ရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖျက်ရဲ့ခြေဆုတော်ဒုက္ခဒုက္ခဘလို့ရှိပါစေကျွန်တော်တို့ကိုလမ်းပြပို့ဆောင်တဲ့သရှင်သောဝိညာဉ်တော်ဖရာရဲ့ကွယ်ကဆောက်မှခြင်းသည်ကြည်ရှုတဲ့ဓမ္မပရိသတ်အားလုံးပေါ်သို့သကောက်မြန်မာပြည်နဲ့တကမ္ဘာလုံးကနေကြည်ရှုနေတဲ့ချက်သောညီကိုမောင်မအားလုံးရဲ့လိုအပ်ချက်ကိုကိုရောဖြည့်ဆည်းပေးဖို့တော်လကောက်ကြည်ရှုနေတဲ့သူတွေရဲ့ယုံကြည်ခြင်းကိုကိုရောအတိမတ်ပြုပြီးကြီးမားတဲ့တုံ့ပြန်ခြင်းနဲ့တကူသက်တည်ပြနိုင်ဖို့ဂရိတော်ကောင်းကြီးသည်သင်တို့ပေါ်သို့သကောက်ဒီကနေ့မွေးနေ့ကြောက်တဲ့ကိုရောသမီးဒေါက်ခရစ်စတင်းနဲ့တကွာမိသားစုပေါ်သို့ကြွယ်ဝပြည့်စုံတဲ့ကောင်းကြီးဒီကနေ့မွေးနေ့ရှင်အားလုံးမင်္ဂလာနဲ့ပတ်လည်ကြောက်တော်သူအားလုံးဘုန်းတော်ဝန်စားတော်သူတွေရဲ့ချက်ရှိတဲ့မိသားစုတွေအားလုံးပေါ်သို့တလကောင်းနေ့ရက်စင်တိုင်းနောက်ဘက်တော်နားထောင်ကြတဲ့သူများကျွန်တော်နာမည်မဖော်ပြပေမဲ့တဦးချင်းစီကိုအိမ်တောင်စုလိုက်ကိုမကုန်မခန့်နိုင်တဲ့ကောင်းကြီးတို့သည်ယနေ့မှစ၍ကာလအစမြဲကောင်းကြီးဖြာဖြာတက်ရောက်တည်ရှိတည်နေပါစေသောအာမင်ယေရှုတမန်တော်ယေရှုခွန်ယူတဲ့ဓမ္မပရိသတ်အားလုံးကိုဖခင်ကောင်းကြီးပေးပါစေ God bless you all ကျွန်တော်ပြန်လည်တွေ့ဆုံကြပါစို့